မန္တလေးတိုင်းသဘေးကျင်းမြို့ကိုမနေ့ဩဂုတ်လ25ရက်နေ့မှာတော်လှန်ရေးပူပေါင်းတပ်ဖွဲ့တွေကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးကချင်ပြည်နယ်ရဲ့အဓိကဝင်ပေါင်းမြို့တွေဖြစ်တဲ့စကိုင်းတိုင်းတွေကထီးကျိုင်းအင်းတော်နဲ့ပင်လယ်ဘူးမြို့တွေမှာလည်းမြို့သိမ်းတိုက်ပွဲတွေပြင်းထန်နေပါဗျ။မန္တလေးမြို့ရဲ့မြောက်ဖက်မိုင်80กว่าဝေးပြီးရွှေထွက်တဲ့မြို့နယ်တွေထဲတစ်ခုပါဝင်တဲ့သဘေးကျင်းမြို့သိမ်းတိုက်ပွဲမှာဒုတိယဗိုလ်မှူးကြီးတဦးကိုအရှင်ဖမ်းမိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့ကာကွယ်ရေးဌာနကဒီကနေ့မှာဓာတ်ပုံအနေနဲ့တကွထုတ်ပြန်ပါတယ်။တပိတ်ချင်းမြို့သိမ်းတိုက်ပွဲကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ဝန်ကြီးဌာနအမတ်တစ်စစ်ဒေသရဲ့ကုကဲမှုနဲ့တော်လိုင်းအင်အားစုတွေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ NUG ကာကွယ်ဝန်ကြီးဌာနတာဝန်ရှိသူကပြောပါတယ်။စကောရရှိလာ2024ခုနှစ်မှာတပိတ်ကျင်းကိုစပြီးတော့ထိချုံနိုင်တယ်။ဒါပေမဲ့လက်ကျန်ရန်သူတွေကမြို့ဦးတောင်စည်တွေကိုဆုတ်ပြီးတော့ခံစစ်ပြင်ထားခဲ့တာဖြစ်ပါတယ်။ဆိုတော့အဲ့ဒီခံစစ်ပြင်ထားခဲ့တဲ့နေရာကိုဆက်လက်တိုက်ခိုက်တဲ့အခါမှာ25ရက်ရှိလာ2024ခုနှစ်မှာအဲ့ဒီမြို့ဦးတောင်စည်တွေဂုံးအပဝင်တစ်မျိုးလုံးကိုကျွန်တော်တို့ထိချုံနိုင်ခဲ့တာဖြစ်ပါတယ်။ဆိုတော့ဒီတိုက်ပွဲအတွင်းမှာဒုတိယဗိုလ်မှူးကြီးစိုးမင်းသူG 9355လင်းနှစ်ပေါ့နော်သူကို၃ဘန်းအဖြစ်ကျွန်တော်တို့အရှင်ဖန်ဆီးရမိခဲ့တာရှိတယ်လက်နဲ့အမြောက်အများကိုလည်းသိမ်းဆီးရမိခဲ့တာရှိပါလေစကိုင်းတိုင်းနဲ့မန္တလေးတိုင်းနယ်စပ်ကတပိတ်ချင်းမြို့သိမ်းတိုက်ပွဲမှာကမ်လူခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေလည်းပါဝင်တိုက်ခိုက်ခဲ့ကြတယ်လို့အမတ်တစ်စစ်ဒေသကုတ်ကဲအဖွဲ့ဝင်တဦးကလည်းအတည်ပြုပါတယ်ကမ်လူခရိုင်ကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပေါ့နော်ပကပတပ်ဖွဲ့ဝင်တွေဟာတပိတ်ချင်းမြို့သိမ်းတိုက်ပွဲမှာသူတို့ပါဝင်တိုက်ခိုက်ခဲ့ကြပါတယ်ခင်ဗျာတပိတ်ချင်းမြို့နယ်နဲ့နန္ဒမိတ်ချင်းထိစပ်နေတဲ့ထီးကျိုင်းမြို့အပါအဝင်အင်းတော်မြို့နဲ့ပင်လယ်ဘူးမြို့တွေမှာလည်းတော်လိုင်းပူပေါင်းတပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲဆင်နွှဲနေပြီးစစ်ကောင်စီတပ်တွေနဲ့နှစ်ဖက်တိုက်ပွဲတွေပြင်းထန်နေပါတယ်စစ်ကောင်စီဘက်ကတော့မြေပြင်တပ်တွေထက်လေကြောင်းကိုသာအဓိကအားထားပြီးဘုံကျဲတိုက်ခိုက်မှုတွေလုပ်နေတယ်လို့သိရပါတယ်တိုက်ပွဲတွေပြင်းထန်နေတဲ့ထီးကျိုင်းအင်းတော်နဲ့ပင်လယ်ဘူးမြို့တွေဟာကချင်ပြည်နယ်နဲ့စကိုင်းတိုင်းကိုဆက်သွယ်ရမှာအဓိကဝင်ပေါင်းမြို့တွေဖြစ်ပြီးဗျူဟာရအရေးပါတဲ့ဒေသတွေဖြစ်ပါတယ် AR မြစ်အနောက်ဘက်ကမ်းမှာရှိတဲ့ထီးကျိုင်းမြို့ဟာမြစ်အရှေ့ဘက်ကမ်းကမန္တလေးဗမော်ကားလမ်းမကိုထီးကျိုင်းတံတားနဲ့ဆက်သွယ်ထားသလိုမြစ်အနောက်ဘက်ခြမ်းကရွှေဘိုမြစ်ကျိနာလမ်းမပေါ်မှာတည်ရှိတာလည်းဖြစ်ပါတယ်ဒါကြောင့်လက်ရှိမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့ကချင်ပြည်နယ်အဆက်ကမြို့တွေကိုသိမ်းပိုက်နိုင်ပြီဆိုရင်စကိုင်းတိုင်းတစ်ခုလုံးကိုထိုးဖောက်ဝင်ရောက်နိုင်ဖို့လမ်းကြောင်းပွင့်သွားမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရကတော့ထိုးစစ်မဟာဗျူဟာအရသတ်မှတ်ထားတဲ့မြို့တွေကိုဆက်လက်ပြီးတော့တိုက်ခိုက်သိမ်းပိုက်သွားမှာဖြစ်တယ်လို့မြန်မာနိုင်ငံကပြောပါတယ်။ဒီဒေသတွေကစကိုင်းတိုင်းတွေကကတားခရိုင်နဲ့ကောလင်းခရိုင်မှာပါတယ်လို့ပဲကမ်ဘလူးခရိုင်နဲ့လည်းဆက်ဆက်နေတာဖြစ်ပါတယ်။နောက်တစ်ခါမန္တလေးတိုင်းတွေကဆိုရင်တကောင်းတပေကျင်းမိုးကုတ်ကြောင်မြောင်းစင်ကူးမတရားစားတဲ့ဒေသတွေနဲ့ထိစပ်နေပါတယ်။အဲ့ဒီဒေသတွေရဲ့အရှိမမဟာမိတ်ညီနောင်တွေတိတ်မိတ်ရရှိထားတဲ့ရှမ်းကုန်းမြင်းမြင်းလွင်ပြင်းရှိပါတယ်။ဆိုတော့ဒီဒေသတွေအားလုံးကိုဒါတစ်ဆက်တစ်ဆက်ထဲစုံမထားနိုင်ပြီဆိုရင်မဟာဗျူဟာရအင်မတန်ကိုအရေးပါတဲ့အားသာချက်ကိုရရှိသွားပြီလို့ပြောလို့ရပါတယ်။ကျွန်တော်တို့အနေနဲ့ကတော့ထိုးသိမဟာဗျူဟာရတတ်မှတ်ထားတဲ့မျိုးတွေကိုဆက်လက်ပြီးတော့တိုက်ခိုက်သိမ့်ပိုက်သွားဖို့ရှိတယ်ဆိုတာကိုပြောချင်ပါတယ်စကိုင်းတိုင်းကချင်နယ်စပ်မြို့တွေကိုတိုက်ခိုက်သိမ့်ပိုက်ပြီးရင်တော်လိုင်းတပ်ဖွဲ့တွေဟာနိုင်ငံအလဲပိုင်းအညာဒေသအထိဆင်းလာကြလိမ့်မယ်လို့ခန့်မှန်းချက်တွေလည်းရှိနေပါတယ်မန္တလေးတိုင်းတပိတ်ချင်းမြို့ကိုသိမ့်ပိုက်နိုင်ခဲ့တာဟာ AR မြစ်အရှိတ်ဘက်ကန်ကတော်လိုင်းတပ်ဖွဲ့တွေအတွက်ထိန်းချုပ်နယ်မြေပို့ပြီးကျယ်ပြန့်လာတာလည်းဖြစ်ပါတယ်တပိတ်ချင်းမြို့နယ်နဲ့နန္ဒမိတ်ချင်းထိစပ်နေတဲ့မိုးမိတ်မိုးကုန်းနဲ့စင်ကူးမြို့နယ်တွေကိုလည်းတော်လိုင်းတပ်ဖွဲ့တွေကသိမ့်ပိုက်ထားပြီးဖြစ်ပါတယ်ခင်ဗျာ